စိတ်ဓာတ်ကတော့ကျွန်တော်ငငယ်တုန်းကနိုင်အဲ့လိုဟိုစိတ်ဓာတ်ကိုဘာလုပ်ငန်းကိုပဲလုပ်လို့ပေါ့နော်ဟိုဘလို့လုပ်ငန်းမျိုးကြီးပဲလုပ်လို့ကျွန်တော်ခရီးသွားသည်ဖြစ်စီပေါ့ခရီးပဲခရီးဦးပဲသွားတော့ပေါ့အခုရန်ကုန်မန္တလေးလဲတကယ်တမ်းဒီရန်ကုန်ကိုလဲကျွန်တော်တယောက်ထက်လာဖို့ဆရာကိုကျွန်တော်တောင်းဆိုပါတယ်ဆရာကပြီးမှာမင်းအဖော်မပါရင်ဟိုအဖော်တယောက်တော့လိုအပ်တယ်ပေါ့အဖော်မပါလို့မရဘူးအဖော်လေးတော့ခေါ်ခဲ့လို့ပြောလို့ကျွန်တော်ဖုန်းနဲ့လာတာပါခင်ဗျဟုတ်ကျွန်တော်ပဲခရီးလမ်းကိုပဲတွားတွားကျွန်တော်ဘာတွေကိုပဲလုပ်လို့ပေါ့ကိုယ်စိတ်တဲ့ကိုယ်ခွန်အားနဲ့ကိုကျွန်တော်တွားခဲ့ပါတယ်ခင်ဗျစိတ်တဲ့ကြောင့်မူဟိုအရှုံးပေးဖို့ဆိုတာတော့ကျွန်တော်ဟိုတဆန်ချင်းကြီးလောက်တော့ကျွန်တော်မတွေးခဲ့ဘူးပါခင်ဗျဟုတ်အဲ့ဒါတော့ကျွန်တော်တို့ကရွာမှာကျွန်တော်ကအကြောင်းတော့ရာမှာနေတာခင်ဗျဟုတ်အကြောင်းတော့ရာမှာနေတော့ကျွန်တော်တို့မိမိသားပေါ့ကျွန်တော်တို့ရွာသားပေါ့ကျွန်တော်တို့ရွာသားအကြောင်းဆရာလေးပေါ့သူကတော့ကိုဝင်းမြိုင်တန်းလို့ခေါ်တယ်ဟုတ်အဲသူအကောင်ကတော့ဖုံမြန်ကောင်လို့ခေါ်တယ်အဲဒီဖုံမြန်ကောင်ကနေပြီးတော့အဲသူတို့လက်ဖက်ရည်ဆိုင်မှာညဘက်ထိုင်နေတုန်းမှာကျွန်တော်ဘောနော်အဲကိုနိုင်တချင်းလေးတစ်ပုတ်လောက်ဆိုပြပေးစမ်းပါဆိုသူတို့ဘယ်လိုရိုက်မယ်မရိုက်ဘူးဆိုတော့ကိုမသိဘူးခင်ဗျအဲသူတို့ကပေါက်နဲ့မိုက်နဲ့အဲလိုဆိုခိုင်းတော့ကျွန်တော်တေးရာဇဝင်ရေးပြီးတော့ကျွန်တော်တို့ရဲ့ဆရာလည်းဟုတ်တယ်အကိုကြီးလည်းဟုတ်တယ်ကိုပညာဟန်တည်ဆူထားတဲ့မာနာနှင်းစီဆိုတဲ့ရှင်လေးနဲ့ကျွန်တော်ပထမဦးစွာလိုင်းမော်တင်ခဲ့တယ်ခင်ဗျာဟုတ်အဲ့ဒီလိုင်းမော်တင်ခဲ့တော့ပထမဦးစွာပဲလူတွေတည်သွားပြီးတော့နောက်ပိုင်းကျတော့ကျွန်တော်တို့သချင်းလေးတွေပြန်တင်မယ်ဆိုပြီးတော့ဒီမှာဟိုဆရာရေးပြီးတော့ကျွန်တော်ရဲ့ဖခင်ဆရာဦးမင်းညိုဆိုရေးပြီးတော့နိုင်မင်းအောင်တည်ဆူထားတဲ့လွမ်းနဲ့အဖေးဆိုတဲ့ရှင်လေးနဲ့ကျွန်တော်ဆက်ပြီးတော့ line mode တင်ပြပါတယ်ခင်ဗျဟုတ်နောက်တတရသချင်းလေးကတော့ကျွန်တော်ဖာခင်ဆရာဦးမညိုစိုးကိုယ်တိုင်ရေးပြီးတော့ဆရာကိုယ်တိုင်တည်ဆိုထားတဲ့အနိုင်မဲ့ယုံငငဘာဆိုတဲ့ချင်းလေးဆက်ပြီးတော့ကျွန်တော်တင်ပြပါသေးတယ်ခင်ဗျဟုတ်အဲထို့နောက်မှာတော့တေးဆိုဝေဖုံးခံတည်ဆိုထားတဲ့ဝငွေရှင်းဆိုတဲ့ချင်းလေးနဲ့တင်ပြပါတယ်ခင်ဗျအဲ့ဒီအချိန်မှာပဲဆရာကကျွန်တော်ရဲ့မိသားစုအကြောင်းကိုမေးပြီးတော့ဆရာကကျွန်တော်အမောင်ငဘာတဲကလမ်းပြကျဲဆိုတဲ့ချင်းလေးနဲ့စတင်ရေးကျွန်တော်ဘဝကိုစတင်ရေးအမောင်ငဘာလေးကနေလမ်းပြပေးခဲ့တဲ့ကျွန်တော်ရဲ့ကျဲလေးဖြစ်ပါတယ်ခင်ဗျဟုတ်ဟုတ်ပဲပါခင်ဗျဒီလိုဘဝကဗျာနေတဲ့အစမှာဘဝအမောင်နေမှာကျွန်တော်ရောင်လဲလဲအဖေနဲ့အမေရဲ့ရင်ခွင်ဟာလမ်းရောက်လင်းတစ်ခုပမာအဖေနဲ့အမေကိုတော့ရင်ခွင်မရတော့ဘဝနဲ့အသက်ရှင်လာဖြစ်နေသမျှကအတိုင်းရှိစေမြမနဲ့တင်းများနှလုံးသားတွေမှာအဲ့ဒီကအဲ့တုန်းကလည်းကျွန်တော်ဘလောက်ပြောင်းခံစားရသလိုဆိုတော့ဒီသချင်းလေးရဲ့အတိုင်းပါပဲကျွန်တော်ဘဝနဲ့ဒီလိုမျိုးကြီးအဖေနဲ့အမေကိုကိုပဲတကယ်ပဲလုံးလုံးကိုမြင်ခွင့်တကယ်မရခဲ့ပါလားဆိုပြီးတော့အချင်းကမှာပဲကျွန်တော်တချင်းနဲ့မှာပဲစီးမြောပြီးတော့အစ်ဒီနေညာကျွန်တော်တညာလုံးတော့အဲ့လိုမရခဲ့ပါဘူးခင်ဗျာဟုတ်ကဲ့ပါဟိုကျွန်တော်စိတ်ဓာတ်ကတော့ကျွန်တော်ငငယ်တုန်းကနိုင်အဲ့လိုဟိုစိတ်ဓာတ်ကိုဘာလုပ်ငန်းကိုပဲလုပ်လို့ပေါ့နော်ဟိုဘလို့လုပ်ငန်းမျိုးကြီးပဲလုပ်လို့ကျွန်တော်ခရီးသွားသည်ဖြစ်စီပေါ့ခရီးပဲခရီးဦးပဲသွားတော့ပေါ့အခုရန်ကုန်မန္တလေးလဲတကယ်တမ်းဒီရန်ကုန်ကိုလဲကျွန်တော်တယောက်ထက်လာဖို့ဆရာကိုကျွန်တော်တောင်းဆိုပါတယ်ဆရာကပြီးမှာမင်းအဖော်မပါရင်ဟိုအဖော်တယောက်တော့လိုအပ်တယ်ပေါ့အဖော်မပါလို့မရဘူးအဖော်လေးတော့ခေါ်ခဲ့လူပြောလို့ကျွန်တော်အဖော်နဲ့လာတာပါခင်ဗျဟုတ်ကျွန်တော်ပဲခရီးလမ်းကိုပဲသွားတော့ကျွန်တော်ဘာတွေကိုပဲလုပ်လို့ပေါ့ကိုယ်စိတ်ထဲနဲ့ကိုယ်ခွန်အားနဲ့ကိုကျွန်တော်သွားခဲ့ပါတယ်ခင်ဗျစိတ်ထဲကြမှုဟိုအရှုံးပေးဖို့ဆိုတာတော့ကျွန်တော်ဟိုတဆန်ချင်းကြီးလောက်တော့ကျွန်တော်မတွေးခဲ့ဘူးခင်ဗျဟုတ်ဟုတ်ကဲ့ကျွန်တော်လိုအမြဲရောမတန်ဆွမ်းသူတွေရောကိုရင်းကမတန်ဆွမ်းသူတွေရောလောလောဆယ်မှာစိတ်ကြကိုမြင့်တယ်မှာကိုလိုချင်တဲ့ပန်းနိုင်ကိုမရောက်ရောက်အောင်သွားကြပါဘဝကိုအရှုံးမပေးပါနဲ့လို့ကျွန်တော်အနေနဲ့ပြောကြချင်ပါတယ်ကိုလိုချင်သောပန်းနိုင်ကိုလှုပ်ချင်တဲ့အရာဝတ္ထုတစ်ခုအရေးဆုံးပြီးတော့လှုပ်လိုက်ပါတစ်ချိန်တစ်နေ့နေ့တစ်ချိန်ချင်းကြရင်အောင်မြင်လာပါလိမ့်မယ်လို့ကျွန်တော်ယုံကြည်မှုနဲ့ပြောရပါတယ်ဟုတ်ဟုတ်ကဲ့ပါခင်ဗျဟုတ်